တလာပါရှင်ဒီနေ့ကတော့ထိုင်းဝက်သားတုပ်ပြပါမယ်အရင်ဆုံးဝက်သားကိုกินမယ်မိกินမယ်ပေါ့နော်ပြီးလို့ရှိရင်လီးမယ်ကိုကြိုက်တဲ့ပမာဏအထိလီးမယ်ပေါ့နော်လီးမယ်ဂျာကြီးလီးနေပဲပြီးလို့ရှိရင်ကျက်သွနီကိုထဲမယ်ပြီးလို့ရှိရင်စံစေးကိုလော်ပြီးတော့မှထောင်းမယ်ပေါ့နော်ပြီးအဲ့လိုမျိုးထောင်းလိုက်မယ်ထောင်းပြီးလို့ရှိရင်ထဲလိုက်တယ်ကျက်သွနီရောထဲလိုက်တယ်ပြီးရင်ဒီဟာရောထဲလိုက်တယ်ပြီးငရုတ်တီးကြော့ရောထဲလိုက်တယ်နော်မှန်ဒီတကယ်မျိုးတက်ထားအမုတ်ရောထဲတယ်ပြီးရင်ကြော့ထဲတယ်ပြီးရင်ငမ်ပြရေထဲတယ်ပြီးလို့ရှိရင်နန်းပင်ပါအုပ်လိုက်တယ်ပေါ့နော်ပြီးရင်လို့คนก่อยๆบ่ดูมวยလိုက်တယ်ပြီးရင်တံပရာတီးထဲတယ်ပေါ့နော်ဒီထက်ပြီးရင်တော့တစ်ခေါက်ထပ်မွေလိုက်တယ်ပြီးလို့ရှိရင်ရပါပြီเนาะဒါအရန်စားလို့ကောင်းတယ်ဝက်သားတုပ်လေးရပါပြီအပေါ်ကိုဘာပဲလဲငရုတ်တီးအကျော်လေးနဲ့ကတ်စားပေါ့အရန်ကောင်းတဲ့ဝက်သားတုပ်လေးရပါပြီကျေးဇူးပါရှင်